ကပန်မမနိုင်ငံရဲ့ကြီးပွားရေးကိုကြည့်လိုက်မယ်ဆိုလို့ရှိရင်မမနိုင်ငံကလည်းကပန်နိုင်ငံညာတဲ့ဒီသူကြီးပွားရေးကြတဲ့ကိုရေးခံရတာပဲအဲ့ဒီတဲ့ကြောင့်မမနိုင်ငံမှာတောင်းကြအတူရောင်နေပေါ်ညာလာတောင်းကြအတူရောင်နေကြောင့်ကျွန်တော်တို့တောင်းကြအချက်တွေကဂုံတိတ်ခါအမတန်ကိုကြဆင်းကြပါတယ်အဲ့ဒီတဲ့ကြောင့်ကောင်းကြောင်ကြီးအနေနဲ့တောင်းကြအချက်နဲ့တောင်းကြအတူကိုဖွဲ့ချနိုင်ဖို့အတွက်
ဒီဝေဒုတိယပိုင်းဒီစဉ်ကတော့
ကျွန်တော်ကိုရောက်ချင်ကြတယ်မကြည့်ပါဘူး။ဟာမဟုတ်ဘူးလို့။ဘာကြည့်လို့လဲဆိုတော့ကောင်းကြောင်ကြီးဒီမှုကျင်းပါတယ်ဒီကြိုင်ဝဲဟာတရားပြီးတော့ညွတ်လပ်မြတ်တာမဲလို့ကျွန်တော်မယုံကြည်တဲ့အတွက်ကျွန်တော်ဒီနေရာကဆုံးဖြတ်ပေးချင်ပါတယ်။အဲ့ဒါကတော့ဒါဒီကုသလေကြီးကကျွန်တော်ဆော့ကစားတာပဲ။ဆော့ကစားတာ။ဆော့ကစားတာ။
જેનો અત્યારે ગરીબ પીડા વાળે ကျွန်တော်အတန်းဒါဂရိပေးပေါင်းများပါပြီချက်ပေါင်းလည်းများပါပြီဒါကြောင့်မို့လို့ကျွန်တော်အကျဉ်းချုပ်ပြီးတော့ပါနောက်ကျွန်တော်ဒီမှာဒီနေ့နှုတ်ဆက်ပြီးကြည့်ပါလို့ကျွန်တော်နှုတ်ဆက်တာသင်ပေးတာပါခင်ဗျာနှုတ်ဆက်တာသင်ပေးတာပါနောက်ကျွန်တော်ဒီမှာဒီနေ့နှုတ်ဆက်ပြီးကြည့်ပါလို့ကျွန်တော်နှုတ်ဆက်တာသင်ပေးတာပါခင်ဗျာနောက်ကျွန်တော်ဒီမှာဒီနေ့နှုတ်ဆက်ပြီးကြည့်ပါလို့ကျွန်
你们都没做到嘛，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 你们都没做到
你不能打他不进了你要不拿来你跳过门进去你说那我娘打嘴的一家一摸嘛你们家一弄弄嘛我秘密强大的呀弄出来你跟他们的去人家一家一家嘛差点用那搞我天嘛你们先来进蹦蹲一步强大打逼他们了那不都傻逼嘛你跟他干啥呗 我哪里往拉下边滴溜滴溜下的，大牛家的面子。光记他进完了。啊，你那么我听你话的，听到你那的。哦，好的，你搞你那的，你那的，家路马路就是你那的。哎，那应该我。哈哈哈哈哈哈！哎，这看着我，我这看着，我走路都不对的呢。来来来，你这地，你把我们引进嘛？引进啊？你这地搞不进去啊？ 那我就说，老家的嘛。哎，你那里听到了哦，那我讲一天的，哎，那我就那我云南那边讲了，就那我就刚进来的，因为新疆的下来的，哎，那里听到我云南那边讲的，那我那边我就说的，那我从新疆到那边就讲，新疆的那个嘛，每个在那里都会讲讲啊。我到我们那边，牛奶牛奶别家亲，现在那边我吃饭最近也得过了，现在人家穿的嘛那个。 俺那边俺到的，高原的那青蛙都不行。完了，别了。啊！哎呀妈！我叫你青蛙的。我也骂他，他刚上路。啊！就是把俺电梯把他骂。我不一定要露西，但那俺都没有拉，没有人来今天请客。那不就变样了？这种家伙，多难！你骂我，我都不能弄啊！啊！你骂张一万，还请进来。多好，我他妈的！ 他微微发财呢，你看，我那个地方叫他封侯。你看，你看，兄弟啊，现在就叫你，你把我叫你们中。小龙啊，马面叫叫他，现在我又叫他们中了。过墙墙了，过墙了，兄弟们。这姑娘去哪里？小龙啊，在老家里面，这姑娘叫叫他们，老没人叫。都弄弄男女男家，哎呦，哎呀嘛，到那个老家里面不？小龙啊，在老家里面，小龙啊。 这个多嘛，当那个当家，咱家不就经常去拿家代表，因为我们心中没有。谁啊？刘二，刘二的代表，没人代表，哪个人来？我也没当那个人来。哎呀，你看，别嘛当当，这个多嘛，当那个当家，这个多嘛当当啊！啊，你们当啊？我当嘛。啊，你们当家的，你家的。